တရားစခန်းဝင်ယောဂီအပေါင်းသူတော်ကောင်းတို့၂နာရီခွဲအချိန်မှ၃နာရီခွဲအထိဝိပဿနာတရားရှုမှတ်နိုင်ကြဖို့ရန်အတွဲတရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားအားနမောတတ္တနဲ့ဖျားရှိခူးကြပါကုန်စုနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝါတောအရဟတောသမ္မာသမ္ဗုဒ္ဓတ္တအားလုံးလိုက်ပြီးတော့ဆိုကြရအောင်အနှစ်တရားနိယပါလေခန္ဓာငါးအင်းမဆင်ခြင်းကလူတွင်အမြမခေါ်အပ်ဘူးတဏိတရေဒဏ္ဍနဲ့မြအတ္တရှိကနိယပါလေခန္ဓာငါးအင်းဖြစ်ပြည့်မြင်ကလူတွင်အမြခေါ်ဆိုအပ်သည်အမြတ်တရားသိစေတော်သာဓုသာဓုသာဓုဒီကနေ့ယောဂီအပေါင်းတော်ကောင်းတို့ကိုဝိပဿနာရှုမှတ်ပုံရှုမှတ်နည်းကိုပြောပြပါမယ်ဝိပဿနာရှုမှတ်တဲ့အခါမှာနံပါတ်၁အဆင့်သိရမှာကသင်္ခါရတရားနဲ့အနိစ္စတရားသင်္ခါရတရားဆိုတာကအကြောင်းတရားဒီကြောင့်ဖြစ်ပေါ်လာတဲ့တရားကိုသင်္ခါရလို့ခေါ်ရတယ်အနိစ္စဆိုတာကအကြောင်းတရားတို့ကြောင့်ဖြစ်ပေါ်လာတဲ့သင်္ခါရတရားမှန်သမျှသည်ဖြစ်ပြီးတဲ့နောက်ပြတ်သွားတယ်ဖြစ်ပြီးတဲ့နောက်ပြတ်သွားတာကိုအနိစ္စလို့ခေါ်ရတယ်အကျဉ်းချုပ်လိုက်မယ်ဆိုလို့ရှိရင်သင်္ခါရနဲ့အနိစ္စဖြစ်တာနဲ့ပြတ်တာဒီဖြစ်တာနဲ့ပြတ်တာကိုရှုမှတ်တဲ့အခါမှာဖြင့်အဆင့်၃ဆင့်ရှိပါတယ်နံပါတ်၁အဆင့်ကရှိတဲ့နေရာပြတဲ့နေရာကိုလိုက်ပြီးတော့ရှုခြင်းနာဘနဲ့အဆင့်ကြတော့ဖြစ်ပြီးတဲ့နောက်တဏီယာယာမှပြတ်သွားတယ်တဏီယာယာမှပြတ်သွားတဲ့အခါလိုက်เสียရမလို့တော့ပဲ ਨੇ
ชิบิเรนาวเปียไลดีอัปยกลีกูเวมัดไลดีอัปยกลีกูเวมัดไลอัปยกาเลเวเดตันียายามาเวผัวเจ็ดดอกเลยดีอัปยกูมัดปีจีน นับดูอาเซนจาโรดีอเบียดีโกมาเย่มาเย่มาเย่เนี่ยอเบียดีก็เทียนชาลาเรคาจาโรมาเสียมาลูโรเพย์เนี่ยเปลี่ยนไหลได้ตีนี่เลยเปลี่ยนไหลได้ตีนี่เลย เบียดได้เบียดได้กูก็ตีนี่บีสโลชีดีอเบียกูเวทายันเนเลเวจีนี่ชายันเนเลเวดีอเบียกูเวจีนี่ตัวยันเนเลดีอเบียกูจีนี่เอเยนเนเลดีอเบียกูจีนี่ทำเป็นสายันเนเลดีอเบียกูเวจีนี่ เนี่ยมีลูกเนี่ยมาอเมริกาเป็นนี่เถอะอันนี้สาธิกูเรตัวจีนี่ไหนโน่เอ๋ถ้าจังนับดีอาเซียนกูปาลีลูจาโรอันนี้สานุปัตติลูกคอยาเลยทุเรียอาเซียนกูจาโร อันนี้สัตย์ยิ่งลุกข่อยอะไรแต่ที่อาเซงกูจารออันนี้สัตย์ปฏิตังวิธีลุกข่อยอะไรจิตรอเซงเอกามหาปันดีดังบุกเสียรพยาจีการอเชปีเปียดังเปียดังสุ เชื่อบีเปียดได้เปียดได้มาเชื่อบีเปียดได้เปียดได้ตีอันนี้สาสุอันนี้สามะอันนี้สาตีนับได้เอเซนนี่เนี่ยเชื่อบีดอกเปียดดากูสูเรอคาจารอ ไล่บีดอพช่างบีดอชิวาสุจาวาสุเมียสีเนเอเซนเนไตตีเอตัวเจ้าเมียเนสิกลีพเชบีดอเปียตัวเลยเมียสีเบกุเมียลีไล่บีเมียสิพเชบีเปียตาลีกุชูลายาเล ตมารียาวิสโลชีเอ็นดาชิวมาลุยาตัวเลยน้ามาน้าเนอตาเนได้ลูกจ้าสิกลีปอลาร์เปียตัวเลยน้าเบกุเล่ปีโดดีจ้าสิกีเอพยกูเลยชิวลายาเลยเงี้ยเซย์เชพเจ จ้าเสยเชพเจนักเขาเนี่ยนั่นเนี่ยได้ดีด้วยเจ้านักเขามานั่นเนี่ยสิกลีโปเรสโลชีนาดีบียามาตัดดีกาดีนาดีสิกลีเชพบีเปียตัวเลยดีเอพยกลีกูสูเลยาเลย ชาเนี่ยอยากด่าเนี่ยได้ดีด้วยเจ้าสาธิกลีปอเลยดีสาธิกลีกูเวเชปีเปียเดลูกชาเปกูเล่ปีโดชุมมาเลียเลยข้านากูมาชาเรศิบเชเดสโลชี
ဒီရတဲ့စိတ်ဖြစ်ပြီးတဲ့နောက်ပြတ်သွားတယ်ဖြစ်ပြီးပြတ်သွားတဲ့နေရာကိုလိုက်ရှုလိုက်ရတယ်နာတဲ့စိတ်ဖြစ်ပြီးတော့ပြတ်သွားတယ်နာတဲ့စိတ်ဖြစ်ပြီးတဲ့နောက်ပြတ်သွားတာကိုရှုလိုက်ရတယ်ကောင်းတဲ့စိတ်ဖြစ်ပြီးတဲ့နောက်ပြတ်တယ်ဒီကောင်းတဲ့စိတ်ဖြစ်ပြီးပြတ်တဲ့နေရာကိုလိုက်ပြီးတော့ရှုလိုက်ရတယ်။ဒါကိုလိုက်ရှုတယ်လို့ပြောရတယ်။နောက်တွေးတောကြံစီစစ်တွေးစိတ်ဘယ်မှာဖြစ်တယ်လဲ ဟရိယဝတ္ထုမှာဖြစ်တယ်။တွေးစိတ်ဖြစ်တဲ့နေရာကိုလိုက်ပြီးတကလားတွေးစိတ်တွေးစိတ်တွေးတယ်ဖြစ်ပြဖြစ်ပြလို့ရှုမှတ်ရတယ်ဒါပထမအဆင့်ပေါ့ဒွါရ6ပါးတို့နဲ့အာယုံ6ပါးတို့နဲ့တိုက်တိုင်းတိုက်တိုင်းသင်္ခါရတရားတွေဖြစ်တယ်ဒီသင်္ခါရတရားတွေကလည်းအနိစ္စဖြစ်ပြီးရင်ပြတ်တယ်ပေါ်ပြီးရင်ပြောက်တယ်မြင်စိတ်မျက်စိမှာဖြစ်တယ်ပြောက်သွားတယ်ကြားစိတ်နားမှာဖြစ်တယ်ပြတ်သွားတယ်နှာစိတ်နှာခေါင်းမှာဖြစ်တယ်ပြတ်သွားတယ်စားစိတ်ရှားပေါ်မှာဖြစ်တယ်ပြတ်သွားတယ်ထီတဲ့စိတ်ခန္ဓာကိုယ်အနံပြမှာဖြစ်တယ်ဖြစ်ပြီးရင်ပြတ်သွားတယ်တွေးတော့ကြံစီစိတ်ဟရယဝုထုယုံမှာဖြစ်တယ်ဖြစ်ပြီးရင်သူကပြတ်သွားတယ်ဒါကိုယောဂီဘုံတော်ကောင်းတို့လိုက်ပြီးတော့ရှုမှတ်ရတယ်လို့ဆိုလို့ဥမာအားဖြင့်ဆိုလို့ရှိရင်ယောဂီပေါင်းတော်ကောင်းတို့ပင့်ကူဆိုတဲ့တတ္တဝါလေးတွေဟာသူတို့ရဲ့အမြင်လေးတွေနဲ့အဲ့ဒါပင့်ကူအိမ်လေးတွေလုံးပြီးတော့အလေကနေစောင့်နေတယ်အပေါ်မှာသားကောင်းမိရင်အပေါ်ကိုတက်ပြီးတော့ဖမ်းတယ်ပြီးရင်အလေကနေပြန်ဆောင်တယ်ဘေးဘက်မှာသားကောင်ရောက်နေပြီဆိုရင်ဘေးထွက်ဖမ်းတယ်ပြီးရင်အလေကောင်ကနေပြန်ဆောင်တယ်အောက်ဖက်မှာသားကောင်ရောက်တယ်ဆိုလို့ရှိရင်အောက်ဖက်ကသားကောင်ကိုဖမ်းတယ်ပြီးရင်အလေကပြန်ဆောင်တယ်ဒီလိုပဲယောဂီဘုံတော်ခေါင်းတို့အနိစ္စ ानु ပတိတဲ့ပြတ်တဲ့နေရာကိုလိုက်ပြီးတော့ရှုမှတ်ပါတဲ့ပြတ်တဲ့နေရာကိုလိုက်ရှုမှတ်ပါများရှုမှတ်ပါများလာတဲ့ခါကျတော့ဒီအပြတ်တွေဟာတဲ့တဏီယာယာမှာသွားပြီးတော့စုတော့တယ်တဏီယာယာမှာသွားပြီးတော့စုတော့တယ်တဏိယာယာမှာအပြက်တွေကစုနေပြီဆိုလို့ရှိရင်လိုက်เสียမလို့တော့အနိစ္စသင်ညီတဲ့ပြက်ပြလိုက်ပြက်တယ်လို့မှတ်လိုက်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 ပြက်တိုင်းပြက်တိုင်းရင်လည်းအဲ့ဒီခါကျတော့သူကမှတ်နေရတယ်ဒီလိုပြက်တိုင်းပြက်တိုင်းမှတ်ပါများလာပြီဆိုလို့ရှိရင်ဉာဏ်အားကောင်းလာတဲ့ခါကျတော့အပြက်ဒီဟာတဲ့ထင်ရှားလာတယ်ဒီထင်ရှားလာတဲ့အပြက်ဒီကိုပဲယောဂီတို့ရဲ့ဉာဏ်နဲ့
จีนิยมตัดเตเป้จีบุยามะยีจีโดเลยเปียเปียไลญาณเนจีไลเปียเปียไลญาณเนจีไลเปียเปียไลญาณเนจีไลအဲ့ဒီခါကြတော့မှတ်ဆက်ရတောင်းမလိုတော့ဘူးပြက်ပြီးပြတာကိုပဲရတယ်ယောဂီတို့ရဲ့ကြည်နေုံပဲဒီအဆင့်၃ဆင့်၄ရတယ်မှတ်တာသင်္ခါရတရားတို့ဤပြက်တဲ့သဘောကိုလိုက်ပြီးတော့ရှုသင်္ခါရတရားတို့ဤပြက်တဲ့သဘောကိုမသင်္ခါရတရားတို့ဤပြက်တဲ့သဘောတည်းကိုကြည်ဒါတဆင့်ချင်းသွားရတယ်နံပါတ်1အဆင့်ပိုင်းရင်နံပါတ်2အဆင့်တို့ရောက်လာတယ်နံပါတ်1အဆင့်ပိုင်းရင်နံပါတ်3အဆင့်ကိုမလွဲမသွေရောက်လာလိမ့်မယ်နာဘာတော့အဆင့်ကိုကိုကရပြီဆိုလို့ရှိဒီယောဂီဟာတဲ့ရှစ်ပြည့်နဲ့မဲ့နဲ့သာကြိုက်ပါစေတဲ့ကိလေသာသာရှားမခိုးစေနဲ့တဲ့မကြာမြင့်သောအချိန်ကာလမှာမဲ့ညာဖုန်ညာရနိုင်ပါလိမ့်မယ်ဤယောဂီတို့ဝိပဿနာတရားဖြစ်ပြီးတော့ပြက်တဲ့သဘောတွေကိုဝရိယထားပြီးတော့တတိပညာနဲ့စူးစူးဆိုင်ဆိုင်ရှုမှတ်ကြပါယောဂီအပေါင်းတော်ကောင်းတို့
ဓမ္မမိတ်ဆွေယောဂီတော်စင်အပေါင်းတို့ယခုအချိန်မှာတရားရှုမှတ်ခြင်းအချိန်ပြည့်ပါပြီ၄နာရီမှ၅နာရီအထိဆက်လက်၍တရားရှုမှတ်ကြရမည်ဖြစ်ပါကြောင်းအသိပေးအပ်ပါတယ်